ခန္ဓာကိုယ်လေးတွေလည်းစစ်တယ်အမှန်တရားတော့ခြုံလေးကငယ်တာဒါပေမဲ့ပြိတ္တတွေထင်တာခြုံလေးကအကြီးရုပ်ရင်လို့ထင်ပါတယ်အဲမမောကတော့လေအဲအစိမ့်တယ်မကြနဲ့အာတင်ထားကနောက်ပြီးတော့ဟိုကိုညီမဗောနောကောင်းနိုင်လှုပ်ထားတယ်အဲအဲ့တွေအသက်ရှည်မယ်ဟိုလုံးဝစိတ်တက်ကူတော့ကြာမတော်နဲ့ဆေးတောက်ဆရာရှိရသူအမြဲတမ်းဖုန်းလှမ်းလှမ်းဆက်ပြီးတော့လေးအပိတယ်အဲဆေးတောက်ရမယ်နော်ဆေးပြတော့ဆေးရမယ်နော်အဲအဲ့လိုမျိုးလေးလှမ်းလှမ်းပြီးတော့အကိတ်လိုအဲ့လိုရှင်သူပြန်လာမယ်ခွက်စိတ်မယ်ဆိုရင်လည်းပြန်လာခဲ့မယ်နော်အဲညီမလေးအာတင်ထားအဲအဲ့လိုမျိုးလေးအမြဲတမ်းတော့အပိဖြစ်တယ်အဲဒီအဓိကတော့ဟိုပါဖုန်းနဲ့ပဲညီမတွေကဆက်သွယ်ရတာဗောနောဟုတ်ဟုတ်အခုဆိုလို့ရှိရင် e ချုံလို့ပြောလိုက်တဲ့အဲ e မပါလာတယ်။အဲနောက်ပြီးတော့ပြိတက်ကြီးကထင်တယ်အမွာဘူးလို့ပဲထင်ကြတာပေါ့နော်တဲ့အမွာလားအမွာလားမဟုတ်ပါဘူးလို့နှစ်နှစ်ခွဲသုံးနှစ်လောက်ပေါ့နော်အကြီးအငယ်ပေါ့နော်။အဲ့တော့အဲ့ဒါလေးလည်းပြောချင်ပါတယ်။နောက်ပြီးတော့အမပြန်လာတာနဲ့ပေါ့နော်အခုလောလောဆယ်မှာသူကနယ်ရောက်နေတဲ့အတွက်အမျိုးသားသူ့အမျိုးသားအလုပ်တွေဝိုင်းကူလုပ်ပေးနေရတယ်လေ။အလုပ်ပေးနေရတဲ့အတွက်အကယ်၍ဒီခုနလပိုင်းနဲ့တော့ပြန်လာမယ်လို့တော့သူပြောတယ်။အဲအဲ့လိုဆိုတော့အိုက်ကြလို့ရှိရင်တော့ညီမတွေတမုံပေါ့နော်ပြိတက်ကြီးမျက်စိနောက်အောင်အဲတချင်တွေဟိုပေါ့နော်ချပြပါမယ်။သွင်းပြီးတော့ပေါ့နော်ဟုတ်ကဲ့ညီမတွေထွက်ဖို့ရှိပါတယ်ဟုတ်ခန္ဓာကိုယ်လေးတွေလည်းစစ်တယ်အမှန်တရားတော့ခြုံလေးကငယ်တာဒါပေမဲ့ပြိတက်တွေထင်တာခြုံလေးကအကြီးရုပ်ရင်လို့ထင်ပါတယ်ဟုတ်ဟုတ်စတာကြာခဲ့ပြီနော်ကြာခဲ့ပြီဟုတ်ကဲ့ဟုတ်ဟုတ်တယ်ငါလည်းအဲ့ဆိုကာရေးတီးဆိုကာရေးတီးဟုတ်ကဲ့အဲ့ဒီကနေပဲခေါတနစ်သမီးမှာပေါ့အဲပတလာအတီးပြိုင်ရင်ကနေပြီးတော့အဲပတလာအတီးပြိုင်နေ95ကိုနှစ်မှာရွှေတစ်စိမ်းရတယ်နောက်ပြီးတော့အဲ96မှာအဲ96မှာလည်းပတလာပြိုင်နေ99မှာကျတော့ဆိုင်ဝိုင်းပြိုင်နေအဲအဖေကြီးကပေါ့နော်ဆိုင်ဝိုင်းတင်ပေးတဲ့အတွက်ဆိုင်ဝိုင်းပြိုင်နေအဲနောက်ပိုင်းကျတော့98 99လောက်မှာကျတော့ချုံလေးအဆိုဘက်ကိုကူးလိုက်တော့တာအဆိုဘက်ကူးတယ်အမကကျတော့အတီးဘက်မှာကြံ့ခဲ့တာပေါ့နော်အဲ့တော့တတိုင်းမှာဟောပေါ့ဒီတမျိုးဆိုလို့ရှင်ပတလာဆိုလို့ရှင်လဲတက်ရောက်ပဲပါခွင့်ရတာလေဒီတိုင်းကြီးတွေကျမှအဲဒီရန်ကုန်တိုင်းတို့မန္တလေးတိုင်းတို့ကျမှအဲနှစ်ယောက်ဝင်ခွင့်ရတာအဲ့တော့ချုံလေးတို့ကကျတော့အမပတလာတီးပြိုင်တဲ့အတွက်ချုံလေးကအဆိုဘက်ကိုပေါ့နော်အဲကူလိုက်တယ်တင်လိုက်တာပေါ့အမေကလက်ဦးစရာကတော့အမေကတင်ပေးတယ်အဲတချင်းကြီးပေါ့နော်အမေတင်ပေးပြီးတော့နောက်ပိုင်းမှာရွှေဘိုမျိုးကဆရာဦးအောင်ငွေနဲ့အနီချိုပြုံးကအဆိုပညာရေးထပ်တင်ပေးတယ်တင်ပေးတဲ့အချိန်မှာလဲစုရိယနောက်ပြီးတော့2000ခုနှစ်ကျတော့ရန်ကုန်ကိုပြောင်းလာကြတာပေါ့နော်အဲပြောင်းလာပြီးတော့စုကာကြီးဒီဒီပြိုင်ရင်ပြိုင်ရင်ပြိုင်ရင်နဲ့ဒီလမ်းကြောင်းပေါ်ကိုပေါ့နော်အပီးရောက်သွားတာပေါ့ညီမနှစ်ယောက်မှဟိုဂီတကိုအဲ့လိုမျိုးချင်းမြန်လို့တာဝါလာပါရာယူတ္တရီရတူကြတာပါဘာဘာရီအဲ့လိုပေါ့ညီမနှစ်ယောက်မှတူနေတဲ့အကြောင်းလေးတွေနဲ့ဟိုကွဲကြတဲ့အကြောင်းလေးတွေရောပါလေးလေးအဲကွဲကြတဲ့အကြောင်းလေးတွေကတူညီတာတော့လေအမကလည်းအရင်အဆိုးဝါသနာပါတယ်သူကငငယ်လေးကဟောပါတော့ဆိုင်ဝိုင်းအဲတီးလာတာဆိုတော့သူငငယ်တုန်းကဆိုကျင်ခဲ့တာသူတိတ်မသိဘူးဒါပေမဲ့ခြုံလေးဆိုရင်တော့သူဘေးကနေလိုက်ကြီးပေးတယ်ခြုံလေးအပေါ်ဆရာသမားတွေဆိုတော့ဘဘဦးမင်းနောင်တို့ဟိုဖွားဖွားမမီတော်ကြီးတန်းတို့စီပေါ့နော်တချင်းသွားတင်လို့သွက်လိုက်လာတယ်လိုက်လာပြီးလို့ရှိရင်သူစီနေဝါနဲ့မှတ်ထားပြီးတော့စိုးပေါက်လေးတွေသူမှတ်ထားတယ်ဒါသူမဆိုသေးဘူးနော်အဲ့အိမ်ရောက်လို့ရှိရင်ကွာလေ့ကျင်တာပေါ့နောက်ရပြန်ရမယ်ဆိုလေ့ကျင်နေတော့နားထောင်ပြီးတယ်ဟဲ့ငယ်လေးဟိုပါပေါ့နော်ဘဘတင်လိုက်တာဒီလိုမမီတင်လိုက်တာဒီလိုနော်ဒီလိုယူကိုသူကတော့အရန်တော့ဟိုမပြတတ်ဘူးဒါပေမဲ့ဒီနေရာတော့မှားနေတယ်အဲနည်းနည်းလေးပြန်ဆိုကြည့်အဲအဲ့လိုမျိုးလေးတွေအကြံဉာဏ်ပေးတာပေါ့နော်အဲ့မှာတွေကသဝါဒနာပါနေတယ်အဲသူကဘေးကနေပညာတွေယူထားရတယ်နော်အဲ့မှာတွေကအဲအဲ့လိုဆိုတော့အမေထားလို့စီတင်ရင်လေငယ်မအမအမြဲတမ်းပါတယ်အဲ့အတွက်သူလည်းနိုင်ရွားပြီးတော့ပေါ့နော်ဒီကပထမ CD ကလှမ်းရင်တော့ဆိုရတခွေထွက်လိုက်တယ်ပေါ့နော်ထွက်လိုက်တဲ့ဒုတိယ CD ကကျတော့ဦးလေးကြီးဦးလေးကြီးမှကျတော့မမောသူတချင်းဆိုခြင်းနဲ့ပေါ့နော်အဲ့တော့အနီထားဟိုဆရာမောင်ဆရာဦးကြီးမုံရဲ့ပေါ့နော်အဲအမျိုးသမီးအနီထားဆီကနေပြီးတော့သူသုံးပုတ်အတန်သွင်းလိုက်တာပေါ့အဲသွင်းလိုက်ပြီးတော့မန္တလာသူဆိုရတဲ့တချင်းလေးကိုသူအရန်ကြိုက်တယ်တဲ့အဲ့တော့ဆိုလဲကြိုက်တဲ့တပုတ်ထဲပေါ့နော်အဲ့တော့ဦးလေးကြီးတဲ့မှာမန္တလာသူတချင်းလေးသူစိုးလိုက်တယ်သူလည်းတေးဥဆောင်လိုက်တယ်ဆောင်ပြီးတော့နောက်ပိုင်းမှာပြိသက်ကအဲတော်တော်ကြိုက်ကြတယ်သူ့ကိုလည်းလေအဲအဲ့နောက်ပိုင်းမှာကျတော့ပြင်းနေဆန်ခွေထဲမှာဆိုလို့ရှိရင်မမောက၄ပုတ်လောက်စိုးတယ်ခြုံလေးက၆ပုတ်လောက်ပေါ့နော်အဲ့ဒီမှာစိုးတယ်နောက်ပြီးတော့အဲ
ตั้งเงี้ยฉันนึกมิงลาป่วยมาจ้ารอแม่หมอไอ้น้องจ้าตัวบีไอ้น้องจ้าตัวรอในเนี่ยกูเนี่ยสรุปรู้มาป่าลุ่มยาเราไอ้น้องไปจะมายิ้มอุ้ยเพียรู้น้าบุรอพิโรคัมบีดารู้จีเนียกันวันดีมีอารู้สูไอ้ไอ้มาจ้ารอนี่มาเนี่ยเอาดิบชิดตัวลาบ่เนาะโอเคเดี๋ยวตัวสิสูรอลาบ่ก็ไปว่าดูคันซ่าอ่ะคันซ่าอ่ะเหรอป่ะนั่นเหมียวอ่ะป่ะเนาะอ๋อตั๋วบีโหโกอมะโหตุမျိုးသားလက်ထဲมาป่ะเนาะโหแท้ละยะได้ด้วยโหบลูပြောอ่ะไอ้มาโกกินไม่ใส่နိုင်တော့လေเนาะเออคันซ่าဆိုလို့ရှင်ငယ်ငယ်လေးတွေကကိုသူอ่ะတကယ်ကိုอมะဆိုတဲ့အတွက်မိဘအတိုင်းပဲလိုက်ဆောက်ဖြောက်ပေးတယ်။အဲသူနည်းနည်းလေးအိမ်အောင်ကြာပြီးတော့ကလေးလေးပါရီရသွားတဲ့အချိန်မှာထိလည်းနည်းနည်းလေးဟိုဟောက်လုပ်သေးတယ်။ကို့ဆောက်ရှောက်သေးတယ်။နောက်ပိုင်းကျတော့အော်ကလေးဒီနှစ်ယောက်ရလာတဲ့အတွက်ကို့အရန်ဂီးမဆိုင်နိုင်တော့ဘောနော်ဂီးမဆိုင်နိုင်တဲ့အတွက်အော်ဒီခါကျလည်းခံစားရတာပေါ့။ကို့မကတိတ်ဂီးမဆိုင်ဘူး။သူကလေးလေးပဲဂီးဆိုင်တယ်ပေါ့။စိတ်ကောက်တာပေါ့နော်။အဲ့လိုမျိုးလေးတွေတော့ရှိတယ်။အဲဒါပေမဲ့ဟိုပေါ့နားလည်ပါတယ်ဘာလို့လဲဆိုတော့ဟိုအဓိကကို့သားသမီးကပို့ပြီးတော့အရေးကြီးတယ်လေညီမကလည်းအရေးတော့ကြီးပေမဲ့ကိုမိသားစုလေးဟုတ်တယ်မလားဒါလေးတွေကပို့ပြီးတော့အရေးကြီးတာချိုးလေးနားလေတယ်အဲအဲ့အတွက်ဘာမှတော့ပြဿနာမရှိပါဟုတ်မဟုတ်ကြောင့်အဲ့လိုမျိုးအခုဒီလိုမျိုးဝေဒနာခံစားနေရတာဒီပိုင်းပေါ့သူဘယ်လိုမျိုးမှားပြီးတခါကြီးပြောနေပေါ့အဲမမကတော့လေအဲအစိမ့်တဲ့မကြနဲ့အာတင်ထားတာနောက်ပြီးတော့ဟိုကိုညီမဗောနောကောင်းနိုင်လှုပ်ထားတယ်အဲအဲ့တည်းအသက်ရှည်မယ်ဟိုလုံးဝစိတ်တက်ကူတော့ကြာမတော်နဲ့ဆေးတောက်ဆရာရှိရသူအမြဲတမ်းဖုန်းလှမ်းလှမ်းဆက်ပြီးတော့လေးအားပေးတယ်အဲဆေးတောက်ရမယ်နော်ဆေးဘယ်တော့ဆေးရမယ်နော်အဲအဲ့လိုမျိုးလေးလှမ်းလှမ်းပြီးတော့အကိတ်လိုအဲ့လိုရှင်သူပြန်လာမယ်ခွဲစိတ်မယ်ဆိုရင်လည်းပြန်လာခဲ့မယ်နော်အဲညီမလေးအာတင်ထားအဲအဲ့လိုမျိုးလေးအမြဲတမ်းတော့အားပေးပြတယ်အဲဒီအဓိကတော့ဟိုပေါ့ဖုန်းနဲ့ပဲညီမတွေကဆက်သွယ်ရတာဗောနောဟုတ်ဟုတ်ဆရာဝန်ကတော့ရေရှည်ဆိုလို့ရှင်တော့နားရမှာပေါ့နော်နားရတော့မဲ့လက္ခဏာပေါ့ကိုယောဂာတိဒါပေမဲ့ခြုံလေးကစိတ်တက်မကြအောင်မကြအောင်ဆိုတာလေအကယ်၍ပေါ့နော်ဒီလေချောင်းကိုထိသွားမှသာလျင်ပေါ့နော်အတန်ကိုမထလုံးဝမထွက်တော့မှသာလျင်နားမှာဟုတ်လို့ဆိုရင်ကတော့အကယ်၍ကတော့ဟိုသူတို့ပြောသလိုမျက်စိမြန်ကြွယ်ခဲ့တော့အဲကြွယ်ရင်လဲဆူနေမှာပဲဘာလို့ဆိုတော့ပြီးရနေပေါ့နော်ဟိုပေါ့ဟိုကိုရဲ့အမားနဲ့တော့လကောင်းဟုတ်တယ်မလားအဲ့လိုမျိုးတွဲပြီးတော့စိတ်တက်ကတော့မကြောက်ဆိုးမှာဘာလို့ဆိုတော့အယံဝါသနာပါတယ်ကို့အတန်လေးတွေကိုဟိုကို့ရဲ့ဒီအမှုပညာတွေကိုပြိတက်ကိုချပြခြင်းနဲ့မသေးမချင်းပေါ့နော်အမှုပညာလှုပ်ခြင်းနဲ့ဟုတ်ဟုတ်ကဲ့ပါအီချွန်အီမိုချစ်ခင်ပေးကြတဲ့ချစ်တဲ့ပြိတက်ကြီးအားလုံးကိုလည်းချွန်လေးကအယံကျေးဇူးတင်ပါတယ်လို့ဆက်လက်ပြီးတော့လည်းအားပေးကြပါအောင်လို့ချွန်လေးတို့အမြဲတမ်းအမှုပညာလှုပ်တည်အမြဲတမ်းလှုပ်နေပါမယ်ပြိတက်ကြီးကိုအစ်စ်တော့ပေါ့နော်ဒီတခြင်းနေလဲပရိသတ်ကြီးကိုတင်ဆက်တော့ပါမယ်အပြေးတဲ့အတွက်လည်းအများကြီးကျေးဇူးတင်ပါတယ်အဲ့တော့ချိုလေးတို့မိသားစုကလည်းချစ်တဲ့ပရိသတ်ကြီးကိုမေတ္တာပို့တာပါတယ်ပရိသတ်ကြီးပို့တာတဲ့မေတ္တာကိုလည်းချိုလေးတို့ကခံယူပါတယ်အဲ့တော့ပရိသတ်ကြီးအားလုံးစိတ်အချမ်းသာခြင်းကိုယ်အချမ်းသာခြင်းနဲ့ပြည့်စုံနိုင်ကြပါစေအားလုံးမိသားစုတွေပျော်ရွှင်ကြပါစေလို့ကျမ်းမာရေးထူးပြီးစိုက်ကြပါလို့ပြောချင်ပါတယ်ရှင်